ရွာကောကောကရနီတောင်လှရေးတပ်တွေကတိုင်းနိုင်မှုဝန်ရံတိုက်ခိုက်နေဆဲဖြစ်ပြီးမြို့တွင်တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ KNDF တပ်မှမာဝီကဒီပီဘီကိုပြောပါရယ်မျက်ကြည်သတင်းပေးပို့ထားပါရယ်ရှင် ကရင်တော်လှန်ရေးတပ်တွေဟာပြည်နယ်မြို့တော်လွိုင်ကော်မှာစစ်ကောင်စီတပ်တွေကိုဝန်းရံတိုက်ခိုက်နေပြီးနောက်ဆုတ်သွားတာမရှိဘဲရင်ဆိုင်တိုက်ပွဲတွေတိုက်နေဆဲပဲလို့ KNDF မြို့သားများကာကွယ်ရေးတပ်KNDF ရဲ့ဒုစစ်ဦးစီးချုပ်မာဝီကဒီပီဘီကိုပြောပါရယ်ရွာကော်မြို့သိမ်းတိုက်ပွဲကိုပြီးခဲ့တဲ့နိုဝင်ဘာလ၁လလုံးဆစ်စင်းနေ့တူ ကရင်တော်လှန်ရေးတပ်တွေကစတင်ဆွနဲကပ်ပြီးလက်ရှိအချိန်ထိတော့မြို့ရင်းတိုက်ပွဲတွေရှိနေပြီးနှစ်ဖက်ရင်ဆိုင်ထားဆဲပါ ရွာကော်မြို့ထဲမှာဒေသကုကဲမှုစစ်ဌာနချုပ်ဒါကာဆာနဲ့စစ်ကောင်စီတပ်ဆွဲထားတဲ့နေရာတွေရှိနေသေးပြီးအင်အားဖြည့်တင်ထားပြီးစစ်ကြောင်းထိုးတာတွေလည်းရှိနေပါတယ်။ကရင်တော်လှန်ရေးတပ်တွေအနေနဲ့နောက်ဆုတ်ပေးရတဲ့အခြေအနေရှိဘူးလို့ KNDF ဒုစစ်ဦးစီးချုပ်မာဝီကရှင်းပြထားပါတယ်။ကျွန်တော်တို့ဒီရွာကော်မြို့အခြေအနေကတော့အရင်တော့အတိုင်းပါပဲရှိရင်ရှိစဲနေမြဲနေစဲအခြေအနေတွေအတိုင်းပဲရှိပါတယ်။ဒါမှဟိုနောက်ဆုတ်သွားတာမျိုးတွေ ဟိုအားတွေမရှိပါဘူးကျွန်တော်တို့ပုံမှန်ရန်သူနဲ့ထိတ်တိုက်ရင်ဆိုင်နေစေဖြစ်တယ်တိုက်ပွဲငယ်လေးတွေလည်းကြိုကြာကြိုကြာတိုက်နေစေပဲဖြစ်ပါတယ်အဲအဲ့လိုမျိုးအခြေအနေပါပဲရှိပါတယ်ပေါ့နော်တခုခုဟိုပြောင်းလဲသွားတဲ့ပုံစံမျိုးမရှိပါဘူးပေါ့လေနော်ကျွန်တော်တို့တည်လေးလုံးစစ်စစ်စကြရအောင်ဆိုရလက်အတိုင်းပဲအခုချိန်ထိရှိပါတယ်ပေါ့နော် ရိုင်းကိုကိုတိုင်းနိုင်မှုတော်လင်းတက်တီကလည်းအင်အားဖြစ်တဲ့မှုတွေလုံနေပီးပြီးခဲ့တဲ့ရက်ပိုင်းမှာတင်ရိုင်းကိုကိုအားဖြစ်မဲ့ KNDF ဖြူဟာအမှတ်ခွနဲ့တင်နှင်းဆင်းခဲ့ပြီးအင်အားငါးကျော်ရှိပါတယ်မြို့ရင်းမှာလည်းလက်နက်ကြီးနဲ့လေကြောင်းကြောင့်နေအိနေပျက်စီးတာရှိနေပေမဲ့ပြက်လက်နေထိုင်မှုပြည်သူတွေကိုစစ်ကောင်စီကစီးရုံးမှုတွေလုပ်နေပါတယ်တိုက်ပွဲတွေရှိနေတဲ့အပြင်ပြည်သူတွေကိုစစ်ကောင်စီကလူသားတိုင်းဖြစ်သုံးမဲ့အခြေအနေတွေရှိနေတယ်လို့လည်း KNDF ဒုစစ်ဦးစီးချုပ်မာဝီကဆိုပါတယ်ရိုင်းကိုမှာလူထုကပြန်လာနေဖို့စစ်ကောင်စီစီးရုံးနေဆိုတာကတော့ သူကသူ့ရန်တရားကိုပြန်လဲပတ်ချင်တဲ့အတွက်ကြောင့်လုပ်တဲ့ကိစ္စရဲ့တွေပဲဖြစ်တယ်အဲတို့တော့ကျွန်တော်တို့တကယ်လက်တွေ့မှာကတော့အဲ့လောက်မလွယ်ကူဘူးပေါ့လေနော်လူထုလည်းနေရဲမှာလည်းမဟုတ်ဘူးပေါ့နော်ဘာဖြစ်ဆိုသူတို့ရန်တမ်းပစ်ခတ်ရန်တမ်းပြီးတော့မှဟိုလူထုကိုရန်သူလိုပဲတော့ထားပြီးတော့မှလောက်ကန်နေတဲ့ကိစ္စရှိတဲ့အတွက်ကြောင့်မလို့တော့လူထုကပြန်လာနေရင်လည်းအန်ဒီရဲ့ဂျားထဲမှ
ဲ့အခြေအနေမျိုးမှာပဲရှိနေပါတယ်ပေါ့နော်အဲကျွန်တော်တို့ဒီလောက်ပဲပြောချင်ပါတယ်ဗျာဟုတ်လက်ပါလေလောလောပါခိုးတီလီလုံးစစ်စင်ရေးနောက်ပိုင်းမဲဆက်ဒီမော့ဆိုရွာသိရှာတော်မော်ချီမိုးပြဲနန်းဖဲကုံစတဲ့မြို့ခုနှစ်မြို့ကိုထိန်းချုပ်ထားနိုင်ပြီးပြည်နယ်ရဲ့90ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီလို့လည်းတော်လိုင်းတက်တွေဘက်ကပြောပါရတယ်။တော်လိုင်းတက်ဖွဲ့တွေစုမိုးထိန်းချုပ်ထားနိုင်တဲ့ဖရူဆိုရှာတော်မဲဆက်ဒီမော့ဆိုမြို့နယ်တွေအပါအဝင်ဖားဆောင်တဲ့လွိုင်းကောကနေရာချို့မှာပြည်သူတွေပါဝင်တဲ့အုပ်ချုပ်ရေးရန်ရာတွေစတင်နေပြီလို့လည်း KNB ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ထံကသိရပါရတယ်။ကျွန်တော်မြတ်ကြီးပါခင်ဗျာ။